တကယ်တော့အဲ့ဟာကြာပြီဟန္နာကဟိုဒီအဲ့ဆို19နှစ်လောက်ပေါ့နော်18 19 19နှစ်လောက်တည်းကဆိုထားတဲ့တချင်နေပေါ့အဲတကယ်တော့အခုမှပဲအဲ့ juice မှာပြန်ပြီးတော့တင်ဖြစ်တာပေါ့နော်အရင်တော့ကတော့ဟိုဘယ်လိုပြောမလဲကိုယ်ရေးတချင်းဆိုတဲ့ချိန်တော့ကတော့ဒီလိုမျိုး online system တွေကလုံးဝခင်မစားသေးဘူးဆိုတော့အဲ့တော့ကိုကလည်းတင်ရမှမတည်ဘူးပေါ့နော်ဒီနောက်ပိုင်းကျမှဒီ juice ကလည်းလိုမျိုးသူနဲ့ဆက်ဆက်မိရင်သူတို့ကလည်းဟိုစိတ်ဝင်စားလို့ရှင်တင်လို့ရတယ်လို့လည်းပြောရပေါ့နော်သူတို့ကလည်းပြောအဲ့နဲ့ကလည်းတင်ဖြစ်သွားတာဟုတ်2013လောက်ဖြစ်မယ်2013 2014လောက်ဖြစ်လိမ့်မယ်ဟုတ်အဓိကဟန်လာဒီ talent ပေါ့နော်ဒီအဲ့ဇလန်ဒရီတဲလာရိုက်တဲ့တဲလာမဖြစ်ခင်တော့အလားငငယ်89လောက်ခရေကတချင်းနေဆိုခဲ့ရပေါ့အဲဆိုရဲဆိုတော့ဒါတော့အိမ်ကဖြစ်စီကျင်တာပေါ့နော်အိမ်ကအဓိကအဖေနဲ့မိနဲ့ကအဆိုးတော့ဖြစ်စီကျင်တယ်ဖြစ်စီကျင်တော့အဲ့လိုမျိုးပြောမယ်ခွေထုတ်ပြရပေါ့နော်အဓိကအဖေနဲ့မိရဲ့ပတ်မှုပြီးမှုကြောင့်ပဲအဲ့လိုမျိုးတချင်းနေကအဲ့လိုမျိုးငငယ်တော့ဆိုခဲ့ဖြစ်တာပါဟုတ်အဲ့ဒါအဖေကြောင့်ပေါ့နော်အဖေကသူကိုယ်တိုင်ကသူကအရန်ဝါဒနာပါတယ်အဲ့လိုမျိုးတချင်းဆိုတာကိုဝါဒနာပါတယ်သူကလည်းအရန်ဆိုတော့ဖြစ်ချင်တာပေါ့အဓိကအဲ့တော့တာသမီကို supporting ပေးရတဲ့ပုံမျိုးပဲပေါ့နော်အခုအဖေကလည်းအခုအသက်ကြီးမှအခုတချင်းလေးဆိုတဘုံတစ်ပုံအဲ့လိုမျိုးဆိုပြီးတင်နေပေါ့နော် तू ကတော့အမြင်ကလုံနေတာအဲ့လိုမျိုး तू ကသူ့ပဲအဟုတ်တယ် तू ကအရန်ဝါဒနာပါတယ် तू ဝါဒနာပါလို့ကိုယ့်စီမှာလည်းအဲ့လိုမျိုးဒါမျိုးဝါဒနာပါတယ်ထင်တယ်ဟုတ်အဲ 3D ပကြီကဆိုတဲ့တကူတော်ခွေပေါ့နော်အဲ့ထဲမှာတော့တချင်း12ပုတ်ပါတယ်အဲ့ဒါထွက်ခဲ့ပြီးတော့တခြားပေါ့နော်တချင်းလေးကြီးက2ပုတ်3ပုတ်လောက်ဆိုပူတယ်ပြီးတော့တခြားအတွဲခွေလေးနဲ့ဆိုတော့အတွဲခွေကတော့9ခွေ6ခွေလောက်ထွက်ပူတယ်ရှင်အဲ့ဒါဆိုလို့ရှင်တော့ကနားမလဲတဲ့မြက်ဝုံပေါ့နော်ကိုအော်ရတာနဲ့အတူတူဆိုထားတဲ့နားမလဲတဲ့မြက်ဝုံတချင်းကတော့အဲ့ဒီတော့ကတော့အဲ့ငငယ်တော့ကပေါ့နော်အဲ့ခစ်တော့ကဆိုတော့တော်တော်ကိုဆိုတော့အရင်ပောက်သွားတာမဟုတ်ဘူးဆိုမဲ့နားထဲမှာလူတွေကဖွင့်လိုက်တာနဲ့ဒီသချင်းကိုတည်ရဆိုတာမျိုးတော့ရှိရဲ့ဟိုအဲ့ချင်းကတော့ပောက်တယ်လို့ပြောလို့ရပါပေါ့နော်ဒါပေမဲ့အဲ့ဒီသချင်းဆိုတာကိုဆိုတဲ့ဟာကိုမတိကြတာပေါ့တိဘူးဆိုတော့ဘယ်လိုပြောရမလဲအလူနဲ့နာမည်နဲ့မသွဲမိကြတာပဲဖြစ်နေမှထင်တယ်ဟိုဒီနောက်ပိုင်းပေါ့နော်အဲ့လိုဇလန်ဒရီရိုက်ရင်းနဲ့ဟန်နလာဆိုပြီးတော့လူတွေကတော့ဟိုလိုမြန်မာတက်ပြီးပြီးတော့တည်လာကြတယ်ဒါမဲ့လေအဲ့ဟန္နလာဆိုတာလေအရင်တော့တချင်းဆိုရဲကောင်မလေးဆိုတာမျိုးမဆက်ဆက်မိကြဘူးပေါ့နော်ဒါမဲ့အခုဒီနောက်ပိုင်းတော့တော်တော်များများအဲ့လိုကိုပြိသက်တည်ရလေအော်ဒါတချင်းအရင်တော့ဆိုရဲမလားဆိုပြီးအဲ့လိုနည်းနည်းအဲ့လိုတည်သွားကြရတယ်ဟုတ်ဒါကန်ချိုးပေးလို့ပဲပြောလားမသိဘူးဒီတရုတ်ဆောင်ပိုင်းနဲ့ပို့ပြီးတော့ပဲအချိုးပေးရလို့ပဲပြောရမှာမသိဘူးတချင်းနေရာဟန္နလာဆိုခဲ့တာပဲတကယ်ဆိုရင်ဒါတကူရောကိုအီးတောင်ထွက်ခဲ့တာဒါမဲ့လူကမသိဘူးဒီနောက်ပိုင်းတရုတ်ဆောင်လုတဲ့ခါကျမှလူတွေကတည်လာကြတာပေါ့ဟုတ်ဟန္နလာကဟိုဟာ18 19လောက်ကစပြီးတချင်းနေပြီပေါ့ဆိုခဲ့ရပေါ့နော်တကူတော်ကြီးထွက်တယ်ပြီးတော့22 23လောက်အထိပေါ့ဟန္နလာတချင်းနေဆိုခဲ့ဆိုရဲဆိုတာတကူတော်ခွေကတော့ဒီ19 20လောက်မှာထွက်တယ်ဆိုပေမဲ့ဒီတခြားပေါ့နော်ဒီအတွဲခွေတွေမှာတပုတ်စာနှစ်ပုတ်စာလေးဆိုခဲ့ရ23လောက်အထိပေါ့ဒီ23လောက်ထဲမှာဒီဇက်လန်ကျွဲဘက်ကိုဟန္နလာဝင်လိုက်တယ်ပေါ့အဲ့ဝင်လိုက်တဲ့အချိန်ကစပြီးတော့ဟန္နလာတချင်းဆိုတာနဲ့လုံးဝပြက်သွားတယ်ပေါ့နော်ဟန္လာမဆူဖြစ်တော့တာပေါ့နော်ဘာမှအဲ့အလုတ်ကိုဆက်မလုပ်ဖြစ်တော့အရန်အလန်းဝေးသွားတာပေါ့ဟန္လာနဲ့တချင်းဆိုတဲ့ကိစ္စနဲ့ကဒီနောက်ပိုင်းတရုတ်ဆောင်လို့ကိုပဲစောက်ချလို့လုတ်ဖြစ်တယ်လို့ဖြစ်နေရောတော်တော်ဝေးသွားတယ်တချင်းဆိုရနဲ့ဟုတ်အခုတော့ပြန်ဆိုဖို့ပေါ့နော်လုတ်နေရအခုတခြားပေါ့နော်ဒီတခြားပြိသက်တွေကလည်းအချင်းပြန်ဆိုလာလားကိုလဲဆိုဖူးတာပဲပေါ့နော်အဲ့ဒါနဲ့ဆိုပါလားဆိုပြီးအခုပြောကြရဘာဖြစ်လဲဆိုဒီနောက်ပိုင်းကအနုပညာအလုပ်ဆိုတာဒီတရုတ်ဆောင်လို့တခုပဲလည်းမဟုတ်ဘူးအဆိုပိုင်းเนี่ยလည်းအခုအားလုံးဆက်ဆက်နေရပေါ့နော်တစ်ခုနဲ့အဲ့တော့အကုန်လုံးကပြန်ဆိုဖို့တိုက်တွန်းကြရဲဟန်လာလဲတချင်းအတက်ကလေးတပုတ်တော့လုပ်မယ်လို့စဉ်းစားထားတယ်ထပ်လုပ်မယ်ပေါ့နော်ဘာဖြစ်လဲဆိုအခုငငယ်ပေါ့နော်အဲ့အလားအခု 3D ပကြီကခွေဆိုလို့ရှင်နားထောင်ခွေဆိုသူတိမှာပါဟလားအတန်ကခလေးတန်တော့မပြောက်သေးဘူးအဲ့လိုမျိုးပေါ့ဒီနောက်ပိုင်းအခုကြမှာတချင်းလေးတပုတ်တော့အလုပ်မယ်လို့စဉ်းစားထားရပေါ့နော်ဒီတက်ရမှာပေါ့ဟုတ်ဟလားတကူတော်ခွေမှာဆိုလို့ရှင်ဟန္လာပေါ့နော်ကိုအော်ရတာရဲ့နောက်ပြီးကိုချင်းမီရဲ့နောက်ပြီးတော့ကိုချောက်ချက်ရဲ့နောက်ပြီးကိုဟဲလီရဲ့အဲ featuring ကသူတို့၄ယောက်ပါတယ်ဟုတ်ကဲ့ရှင်ဟာအနုပြန်လုကခက်ခဲပါတယ်ခက်ခဲဆိုတော့အမှန်တမ်းပြောဟန္လာတို့ကဟိုဝါသနာပါပဲရှိတာအဖေကလည်းဝါသနာပါပဲရှိတာအနုပညာမျိုးရိုးကမရှိဘူးအဲ့တော့ဟိုအစစအရာရာအကုန်လုံးကစံတဝဝပဲပေါ့နော်အရန်လည်းခက်ခဲတယ်ဟိုအမှန်တမ်းပြောတကူတော်ကြီးဖြစ်ဖို့တော့မတော်တော်ခက်ခဲဂျားထဲမှာအများကြီးအများကြီးပေါ့နော်ပြောမယ်ဆိုတော့အဆင်မပြေမှုတွေအများကြီးပဲကြုံရရတယ်ကိုရီကဟိုကိုရီဆိုတာကိုလည်းမဟုတ်ကိုအဖေရောကိုကဘာမှမသိဘူးပေါ့နော်ဒီဟာကိစ္စတွေမသိဘူးဆိုတော့အရန်လဲခက်ခဲတဲ့ဘယ်လိုပြောလဲအဲ့လိုမျိုးလိန်ထားရွာအဲ့လိုမခံခံရဘူးလေအဲ့လိုမျိုးဟုတ်အဲ့တုန်းကဆိုလို့ရှိရင်အမှန်တမ်းပြော original ခွေရလေမရောင်းရဘူးအဲ့လောက်တိကိုရီလဲခွေရကိုပိုင်ပေါ့နော်ဒါအဖေနဲ့မိနဲ့ထုတ်ထားရဲဆိုတော့ဒါမူပိုင်ပေါ့နော်ထုတ်ထားရဲဆိုတော့အဲ့လိုဆို original ခွေရလေ
คุยแต่ยาเรายาวยาวเรามาเว้ยก็เลยอัดติดสโลลี่ดาราเรามาเว้ยฮันลารู้เงี้ยไอ้ลุงเงี้ยเรามาบอกเนาะฟีเจอริงลียาวกันเลยมันนั่นเปล่าไอ้ดงว่ากูเฮลี่รู้กูออร่าตารู้ไอ้กูจิมมี่รู้กูเจ้าเจ้ารู้สัวจ้าเดี๋ยวลงว่าจะเอาเงี้ยสโลลี่บอกเนาะไอ้เทมามากูว่าอัดติดคลีบอ่ะไอ้ทำให้ออเรจินเนคุยยาวยาวอ่ะเราที่กูไม่ยาวยาวบอกเนาะไอ้ลุงมีตัวตัวขัดเด็ดทำให้คู่กูคุยอะไรไอ้คนนั้นตักคุย东呀，厉害了，我心里想。哎，你妈说，这亏了我，别说了些。说人家还对呀，哎，老娘说，哎，老娘说，你没钱呢，过来，哎，得给你捏到。哎，老这亏了，他搞哪啦？说了啦，我们丢说没，变那木啊，老哩，都到。ညာလေပေါ့လေဒါမဲ့လေဒီဘက်ခေတ်ကတော့ပို့ပြီးတော့ဟိုဘက်ဖြစ်မှာပေါ့ဒါ online system ဆိုတော့လေပုံမှန်တော့ပြောဟန်လာကဟိုအစိုးပိုင်းထက်တရုတ်ဆောင်တာကိုပို့ပြီးတော့ဟန်လာကိုပိုင်းပေါ့ဟန်လာပို့ပြီးတော့ဝါသနာပါတယ်အဆိုတော့ကတော့အင်အားဖြစ်စေချင်တာပေါ့နော်ဒါမဲ့ဟန်လာကိုပိုင်းကတရုတ်ဆောင်တာကိုအရန်ဝါသနာပါတော့လေဟန်လာကိုတိုင်းကလည်းဒီတရုတ်ဆောင်မှာကိုရွေးချယ်ခဲ့ရပါဟုတ်